ဒီနေ့တော့အကြောင်းအကျိုးရှုတဲ့အပိုင်းပေါ့အဲ့တော့အကြောင်းအကျိုးရှုမယ်ဆိုရင်ပဋ္ဌာန်း24ပစ္စည်းနဲ့ပဲသိရပဋိစ္စသမုပ္ပါအကြောင်းအကျိုးလည်းရှုရမှာဖြစ်တော့ပဋိစ္စသမုပ္ပါအကြောင်းအကျိုးလည်းသိရအဲ့တော့အရင်ဆုံးအကြံဖြင့်အနေနဲ့ပဋိစ္စသမုပ္ပါအကြောင်းအကျိုးသွားပဋိစ္စသမုပ္ပါမှာသင်ရတာကအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဒီလိုစသည်ဖြင့်သွားအဲ့တော့အဝိဇ္ဇာဆိုတာဘာလဲသင်္ခါရဆိုတာဘာလဲအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်စသည်ဖြင့်ဒီလိုလာတော့အဲ့တော့အဝိဇ္ဇာနဲ့သင်္ခါရကအတိတ်မှာရှိတယ်လို့ဖွင့်ဆိုချက်တည်းအဲ့လိုပြောတယ်အဲ့ဒါအတိတ်အကြောင်းတရားနှစ်ချက်နော်အတိတ်အကြောင်းဝိညာဏယောတာလာယနာဖတ်တာဝေဒနာဒါကပိဿုပ္ပံအကျိုးတွေတဏ္ဍာဥပါဒံကာမဘဝအဲ့ဒါကပိဿုပ္ပံအကျောင်းဓာတိစရမရဏဒါကတော့အနာဂတ်အကျိုးအဲ့တော့ပရိစ္ဆသမုပ္ပါဒ်ဆိုတာသုံးဘဝဆက်ဆက်ထားတော့အတိတ်ဘဝရဲ့ဒီဘဝရဲ့အနာဂတ်ဘဝအဲ့ဒီဘဝရဲ့အဆက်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 ပုံပြအဲ့တော့ဝိဇ္ဇာနဲ့သင်္ခါရကတော့အတိတ်မှာရှိအရင်ဆုံးအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်အဝိဇ္ဇာရှိတဲ့လူတိုင်းလူတိုင်းသင်္ခါရဖြစ်တာအဝိဇ္ဇာဆိုတာဘာလဲဆိုတော့ရုပ်ကိုလည်းမသိဘူးနာမ်လည်းမသိဘူးအကြောင်းအကျိုးလည်းမသိဘူးနေဇာဒုက္ခအနတ္တမသိဘူးအဲ့ဒါဆိုရင်အဝိဇ္ဇာလို့ခေါ်သူဘယ်လိုသိမလဲမိမာယောက်ျားလို့သိမယ်ငါသူတစ်ပါးလို့သိမယ်စသဖြင့်အမှားသိတယ်သိဝိပဿနာသိတယ်အထူးသဖြင့်မသိဘူးပေါ့အဲ့ဒါဆိုအဝိဇ္ဇာရှိတယ်အဲ့ဒီလိုအဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်သူဘာလို့လို့သင်္ခါရဖြစ်တယ်သင်္ခါရဆိုတာကံနဲ့အတူတူပါပဲဘဝကိုပြုပြင်စီမံတတ်တဲ့သဘောတရားဖြစ်လို့သူ့ကိုသင်္ခါရလို့ခေါ်တယ်အဲ့တော့ဝိဇ္ဇာမကင်းတဲ့လူတွေဘာလို့လို့သင်္ခါရဖြစ်တယ်ကံဖြစ်တယ်ဘယ်ပြောင်းပြန်ပြောရင်တော့ဝိဇ္ဇာချုပ်ခြင်းကြောင့်သင်္ခါရချုပ်တယ်အဲ့ဒါကြတော့ယဟန္တာယဟန္တာရင်းကြတော့ဝိဇ္ဇာချုပ်သွားချုပ်သွားတော့သင်္ခါရချုပ်တယ်ကံချုပ်သူ့မှာမသိမှုတွေမရှိတော့သူလုပ်ပေမယ်လို့ကံမဖြစ်ဘူးယဟန္တာတပါဘုရားဝတ္တထာရှိမယ်တရားဟောတာရှိမယ်တရားနာတာရှိမယ်သင်္ခါရဖြစ်သလားဆိုရင်ดูจะมาဖြစ်တော့อวิชชาชุบลงသင်္ခါรชุบတယ်นั่นแหละไอ้ตัวသင်္ခါรဖြစ်ရင်တော့ဒီဘဝရဲ့ปฏิตันเนี่ยปฏิตันเนี่ยวิญญาณเนี่ยဖြစ်တယ်ပေါ့အဲ့ဒါဒီဘဝဘက်ရောက်ไอ้ตัวไอ้เจ้าเนี่ยကိုကြည့်ကျင်တဲ့ပုဂ္ဂိုလ်อ่ะပထမဆုံးမိမိကိုယ်ကိုရုပ်တည်ရှုရတယ်နာမ်တည်ရှုရပုဂ္ဂိုလ်ကိုရှုပြီးရင်သူတို့ဘာဗဟိတရှုရယုံနာမ်စောစောကပြောခဲ့တဲ့အတိုင်းရုပ်တည်ရှုရတယ်ဝိသိဇဉ်အတိုင်းနာမ်တည်ရှုရတယ်ရုပ်တည်ရှုရပန်းတော့28ပါးရှုမယ်6ဒွါရမှာရှိတဲ့ကလတ်တည်ရှုမယ်32ကုဋ္ဌာသ42ကုဋ္ဌာသမှာရှိတဲ့ရုပ်ကလတ်တည်ရှုမယ်ကံကြောင့်ဖြစ်တဲ့ရုပ်ကလစိတ်ကြောင့်ဒုကြောင့်အာဟာရကြောင့်ဖြစ်တဲ့ရုပ်ကလတွေရှုမယ်။သစ္စာတလည်းရှုမယ်ဗေဒလည်းရှု။အဲရုပ်ပြီးပြီဆိုရင်တော့နာမ်တွေကိုရှု။ကိုယ်မှာဇံရထားတာရှိရင်ဇံဝင်ထည့်တွေရှု။မနောဒဝဇံပရိကံဇာနုလုံကုတ္တရကုဇံဇံဇံဆိုတဲ့ဒီဝင်ထည့်တွေကိုရှု။အသေးစိတ်လည်းရှုမယ်။အချင်းချုပ်လည်းရှုမယ်။အဲဇံဝင်ထည့်တွေအာနာပါနဇံဝင်ထည့်က၄ပါးကတိုင်းဇံဝင်ထည့်တွေက၈ပါးစသဖြင့်ကိုရထားတဲ့ဇံဝင်ထည့်တွေအကုန်လုံးရှုဇံဝင်ထည့်တွေရှုပြီးရင်မနောဒ္ဒရာဝင်ထည့်ရှုအဲမနောဒ္ဒရာဝင်ထည့်ဖြစ်ခြင်းရုပ်တွေကိုအောင်မြင်လာ
ပထဝီပထဝီပထဝီလို့ရှုလိုက်နောရောဝိသိဖြစ်တာအဘောအဘောအဘောလို့ရှုလိုက်နောရောဝိသိဖြစ်အဲ့တော့ပထဝီပထဝီရှုပြီးတော့ဖြစ်တဲ့နောရောဝိသိလည်းရှုအဘောရှုပြီးတော့ဖြစ်တဲ့နောရောဝိသိရှုသာသဖြင့်ဒီလိုရှုอ่ะအဲ့ဒါဆိုရင်တော့နောရောဝိသိလည်းကိုယ်တန်တော်မှာဖြစ်ဘယ်လိုဖြစ်လဲလို့ဆိုရင်နောရောဝဇံသောခုနှစ်ကြိမ်တရာနှစ်ကြိမ်ဒီလိုဖြစ်တာအဲ့ဒါလည်းရှုနောရောဝဇံမှာဘယ်နှလုံးသောခုနှစ်ကြိမ်မှာဘယ်နှလုံးတရာနှစ်ကြိမ်မှာဘယ်နှလုံးဒါကြောင့်ယောနန်နှစ်ပါးနည်းနဲ့လည်းရှုခန္ဓာငါးပါးနည်းနဲ့လည်းရှုအဲမနောဒွါဝိသေရရှုပြင်မစ္ဆဒွါရဝိသေရရှုပါမစ္ဆဒွါရဝိသေရမျက်စိနဲ့ရာဟုတုတစ်ခုကိုကြည့်လိုက်ကြည့်ပြီးတော့အဲ့ဒီဖြစ်တဲ့စိတ်တွေကိုရှုအဲ့ဒါကြတော့မစ္ဆဒွါဝဇံသက္ကုဝိညာဉ်ဓမ္မဒိသံတန်ဒေနဝုထောသောခုနှစ်ကြိမ်တရာနှစ်ကြိမ်အဲဒီဟာသက္ကုဒွါရဝိသေဧသောတာရောဝိသေခန္ဓာရောဝိသေဇေဝရောဝိသေကာရောဝိသေဒီနံတရားတွေရှိวะသင်္ခါရောဝဇ္ဇမစိတ်နဲ့စိတ်တိတ်ကဘလောက်သက္ကုဝိညာဉ်မှာဘလောက်ဓမ္မဒိသံမှာဘလောက်ဒါရအသေးစိတ်လည်းရှိวะဧဇတလည်းရှိวะရဗိဓာလည်းရှိวะယောနနှစ်ပါးခန္ဓာငါးပါးနည်းနဲ့အဲ့လိုရှိပြီးတဲ့လူတယောက်ကကိုယ်ဘဝရဲ့အတိတ်ကကံကိုကြည်ကျင်တယ်ဆိုလို့ရှိရင်အတိတ်ကိုတော့မနေ့ကဖြစ်တဲ့ရုပ်တယ်၊ညနေ့လောက်ကဖြစ်တဲ့ရုပ်တယ်၊လေးငါးရက်လောက်ကဖြစ်တဲ့ရုပ်တယ်၊တလားလောက်ကတနေ့လောက်ကအလေးငါးဆယ်နှစ်ကရုပ်တယ်ဒီလိုနည်းနဲ့အတိတ်ကိုသွားပြီးတော့မိဝါနဲ့ထိရောက်သွားမိဝါနဲ့မှနောက်ဆုံးပဋိသင်္ဍေဘဝင်26ချက်ဆိုတဲ့ဒီစိတ်အစဉ်ကြီးရှိငရတယ်ကိုယုံနံဆိုပြီးတော့ရှုပ်သွားရှုပ်သွားပြီးတော့ပဋိသင်္ဍေနရောက်တဲ့အခါကျတော့ဒီလိုနဲ့စဉ်းနေရအဲဒါတွေကအကျိုးတရားတွေအကြောင်းတရားဧကမောက္ခရှိရမယ်အကြောင်းတရားကိုမြင်ညာတဲ့စိတ်နဲ့အတိတ်ဘက်ကိုသွားလာအတိတ်ဘက်ကိုသွားလာရင်ဒေဂာနိဇောတွေအားနဲ့တဆက်ကိုယ်လောက်ထားတဲ့ကံကိုတွေ့ရတယ်ဒီဘဝကိုလူဒါနပြုလို့ရောက်လာတယ်ရှိတယ်သီလစောင့်တည်ပြီးရောက်လာတယ်ရှိတယ်ဘုရားဗုဒ္ဓတရားနာလို့ရောက်လာတယ်ရှိတယ်အဲ့ဒီကံလေးတွေပေါ်လာအဲပေါ်လာလို့ရှိရင်အဲ့ဒီဝိသေယောလည်းရှုရမနောရဝဇံဇောခုနှစ်ကြိမ်ရာယုံနှစ်ကြိမ်ပါခြင်းနဲ့ပါပါခြင်းမလည်းပါအဲ့ဒါဆိုရင်တော့အဲ့ဒါသင်္ခါရအဲ့ဒီဇောတွေထဲမှာဖြစ်တဲ့စိတ်စေတသိက်တွေကိုသင်္ခါရလို့ဒီလိုခေါ်ပါတယ်အဲ့ဒါဒီဘဝဝိပဋိသန္ဓေဝိညာဉ်ကိုဖြစ်စေတတ်တဲ့သင်္ခါရအဲ့ဒီသင်္ခါရရဲ့အကြောင်းတရားကတော့အဲ့ဒီအချိန်မှာဝိဇ္ဇာရှိသိလို့သူ့လူဒါနကံဖြစ်တယ်သင်္ခါရဖြစ်တယ်သူ့မှာဝိဇ္ဇာရှိလို့သူ့ရဲ့သီလစောင့်တည်မှုကံဖြစ်တယ်သင်္ခါရဖြစ်တယ်တစ်ခါတစ်ခါကျတော့ဆုတောင်းလေးတွေမှာတွေ့ရတယ်ဖြစ်ခြင်းနဲ့ဆိုတဲ့ဆုတောင်းလေးအဲ့ဒီဆုတောင်းတဲ့ဝိသေယလည်းမနောဒရဝိသေယအဲ့ဒီဝိသေယကိုအဝိဇ္ဇာအဲ့ဒီဝိသေယမှာအဝိဇ္ဇာမှာမသိမှုမှာအဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်အဲ့လိုဆက်ဆက်အဲ့ဒါကအတိတ်ဘဝမှာရှိခဲ့ကဲကံနဲ့အတိတ်ဘဝသင်္ခါရနဲ့ဒီဘက်ဘဝပဋိသန္ဓေဝိညာဉ်စသည်နဲ့ပေါ့ပဋိသန္ဓေဝိညာဉ်ရဲ့ဘဝဝိညာဉ်သုတိဝိညာဉ်ဆိုတဲ့ဝိဘဝိညာဉ်တွေပေါ့အဲ့ဒါတွေကအတိတ်ကံကြောင့်ဖြစ်တယ်ကံနဲ့ဝိဘဝိညာဉ်တွေကတော့အတိတ်ကံရှိတော့ရှိတယ်ဒါပေမဲ့သိမသိကြအောင်အဲ့တဲ့စိတ်သုတိစိတ်ပဋိသင်္ဍေစိတ်တွေရဲ့ဝိညာဉ်ကတော့သိကြတယ်အဲ့ဒီကံကြောင့်ဖြစ်အဲ့တော့အဲ့ဒီကံနဲ့အဲ့ဒီသင်္ခါရနဲ့ဒီဘက်ဘဝကပဋိသင်္ဍေဝိညာဉ်သုတိဝိညာဉ်နေနဲ့ဆက်ရကမ္မဇယုတ်တင်နဲ့ဆက်ရသင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်သူတဖြင့်ပဋိသင်္ဍေဝိညာဉ်နဲ့ဆက်ရဒါဆိုရင်နှစ်ဘဝဆက်ဆက်မိသွားဘာကြောင့်ဒီဘဝဖြစ်တယ်လဲသိသွားတော့အဲပဋိသန္ဓေဝိညာဉ်ဖြစ်ရင်အဲ့ဒီဝိညာဉ်လေးနဲ့အတူတူကနံဆိုတဲ့စိတ်တသိက်ကလေးတွေပါလာတယ်ရုပ်ဆိုတဲ့ကမ္မဇယုတ်ကလေးတွေပါလာတယ်အဲ့ဒါကြတော့အတူတူကဖြစ်ပြီးတော့ဖြစ်သာဇာတအကြောင်းကျိုးအဲ့ဒါကြတော့
သင်္ခါရဝိညာဏပစ္စယနာမရူပံဝိညာဉ်ကြောင့်နာယုတ်ဖြစ်တယ်ဝိညာဉ်ဆိုတာစိတ်ကိုပြောတာနာမ်ဆိုတာစေတသိက်ကိုပြောတာယုတ်ဆိုတာကမ္မဇယုတ်ကိုပြောတာကရိယာနဲ့တဆင့်နာမရူပပစ္စယသလယရဏံအဲ့ဒီနာမ်နဲ့ယုတ်တွေဖြစ်လို့သလယရဏလို့ခေါ်တဲ့မျက်စိကြီးနားကြီးနှာခေါင်းကြီးရှားကြီးကိုယ်ကြီးစိတ်ဆိုတဲ့စိတ်ပြန်ဖြစ်ပြန်နော်နာမ်ဆိုတဲ့စေတသိက်တွေရှိလို့ယုတ်ဆိုတဲ့ကမ္မဇယုတ်တွေရှိလို့ဒီမျက်စိကြီးနားကြီးလေးတွေဟာရှိရအဲ့ဒီယုတ်တွေမရှိဘဲနဲ့မျက်စိကြီးနားကြီးတွေမရှိနိုင်ဘူး။ကံကြောင့်ဝิญဉဉ်ဖြစ်တယ်ဝิญဉဉ်ကြောင့်နာမ်ယုတ်တွေဖြစ်တယ်။နာမ်ယုတ်ကြောင့်မျက်စိကြီးနားကြီးစသဖြင့်6ပါးသောအာယတနာဖြစ်တယ်။အဲ့တော့မျက်စိလေးရလာပြီ။အဲ့တော့မျက်စိလေးဘာလို့ရလာလဲ။နောက်ပြန်ကြည့်ရင်တော့စောစောကပရိသတ်နဲ့ဝิญဉဉ်တွေဖြစ်ခဲ့လို့သင်္ခါရတွေဖြစ်ခဲ့လို့ဝိဇ္ဇာတွေဖြစ်ခဲ့လို့မျက်စိရလာပြီဆိုတော့ဘာဖြစ်လဲ။ဒါပိဿုပံအကျိုးပေါ့။အဲမျက်စိရရင်ကြည့်စရာအယုံနေကြည့်တော့မယ်။သလာယရဏပိဿယဖတ်တော့ကြည့်စရာအယုံနေနဲ့တွေ့ထိတယ်ပေါ့။နားလေးရှိတော့နားထောင်စရာအယုံနေနဲ့တွေ့ထိတယ်။ဖတ်တာဖြစ်။နှာခေါင်းလေးရှိတော့နှံ့နေနဲ့တွေ့ထိတယ်။ရှားလေးရှိတော့အရသာနဲ့တွေ့ထိတယ်။ခန္ဓာကိုယ်ရှိတော့ဘုဒ္ဓဘာယုံနေနဲ့တွေ့ထိတယ်စိတ်ရှိတော့ဉာဏ်နဲ့အာယုံနေနဲ့တွေ့ထိတယ်အဲဒါအဝဲသလာယရဏပစ္စယဖတ်တော့6ပါးသောအာယရဏကြောင့်ဖတ်တာဖြစ်တယ်တွေ့ထိမှုဖြစ်တွေ့ထိမှုဖြစ်တော့ဘာဖြစ်လဲဖတ်တာပစ္စယဝေဒနာခံစားမှုတွေဖြစ်တယ်အဲမျက်စိနဲ့ကြည့်စရာလေးတွေကြည့်တဲ့အခါခံစားမှုကြည့်စရာမကောင်းဘူးဆိုရင်ဒေါမနတဝေဒနာဖြစ်ခြင်းဖြစ်ကြည့်စရာကောင်းတယ်ဆိုရင်ဒေါမနတဝေဒနာဖြစ်အဲကောင်းတယ်လည်းမဟုတ်မကောင်းဘူးလည်းမဟုတ်ဘူးဆိုရင်အလယ်လက်ဝေဒနာဖြစ်တယ်အဲ့ဒါဝေဒနာပဲဒါရေပုံရသဘောပြောပြအဲဒီလိုပဲနားထောင်စရာနားလေးရှိတော့တွေ့ထိမှုဖြစ်တယ်တွေ့ထိပြီဆိုရင်ခုနဝေဒနာတွေဖြစ်လာအော်နှာခေါင်းလေးနဲ့အနံ့တွေ့ထိရရင်ဝေဒနာတွေဖြစ်ရှားလေးနဲ့ရတာတွေ့ထိရရင်ခံစားမှုဝေဒနာတွေဖြစ်ခန္ဓာကိုယ်လေးနဲ့ဖုဒ္ဓဘာယုံတွေတွေ့ထိရရင်ဝေဒနာဖြစ်တယ်စိတ်နဲ့အာယုံတွေကိုတွေ့ထိရရင်ဝေဒနာဖြစ်တယ်ဒါဝေသလာယရဏပစ္စယဖတ်တော့ဖတ်တာပစ္စယဝေဒနာအဝေဒနာဖြစ်တော့ဘာဖြစ်တော့ဝေဒနာဖြစ်တော့ဝေဒနာပစ္စယတဏ္ဏခံစားမှုဖြစ်ရင်တဏ္ဏတမမှုဖြစ်တယ်အဲကောင်းတဲ့အားလေးခံစားရင်တမမှုဖြစ်တယ်ဒါကတော့မထူးဆန်းဥပ္ပခာလေလဆိုရင်လည်းတမမှုဖြစ်တတ်ပါလေဒုက္ခဝေဒနာဖြစ်ရင်ဘလို့တမမှုတဏှာဖြစ်တယ်လဲဆိုတော့လူတွေကဒုက္ခခံပြီဆိုရင်ချမ်းသာတဲ့ဘဝလေးကိုတောင်းတဥပမာထောင်သားတွေကအဲဘယ်ရကြံဖြင့်ငါလွတ်လိမ့်မယ်အဲ့လိုလွတ်တဲ့အခါကျရင်ငါဘယ်လိုနေလိုက်မယ်ဒီလိုဒုက္ခကိုမျှော်လင့်ဒါမန်လူတွေမှာဆင်းရဲဒုက္ခရောက်ပြီဆိုရင်ကာမဂုဏ်ဒုက္ခတွေကိုတောင်းတမျှော်လင့်တယ်ဒီလိုဒါပေမဲ့အဲ့ဒီဘဝဒုက္ခတွေဆိုတာလည်းပဲဒုက္ခတွေရှိတာသူမျှော်လင့်လို့သာမျှော်လင့်ဒုက္ခကင်းတဲ့ဘဝရင်လို့မရှိဘူးအဲ့ဘလိုပဲဖြစ်ဖြစ်ဝေဒနာမှဖြစ်ရင်တဏှာဖြစ်တယ်ဘာဝေဒနာဖြစ်အဲ့ဒီတဏှာကအကြောင်းတရားတစ်ခုပြန်ဖြစ်သွားဝေဒနာပစ္စယတဏှာတရားမကျင့်လို့ဝိပဿနာမရှုလို့ရှိတဏှာဖြစ်တာပေါ့နော်အဲ့ဒီတဏှာဖြစ်ပြီဆိုရင်ဒါပိဿုပ္ပန်အကြောင်းပြန်ဖြစ်ဒီခန္ဓာကိုယ်ကြီးရခဲ့တာတော့အတိတ်ကံကြောင့်ရခဲ့တာအတိတ်ကံကြောင့်ရခဲ့တော့ဒီခန္ဓာကိုယ်ကြီးအကျိုးပေါ့အဲအကျိုးကနေတခါအကြောင်းပြန်ဖြစ်ပြန်တယ်အကျိုးကနေအကြောင်းပြန်ဖြစ်နော်အဲတစ်တေးဆိုတာအစေးကနေပေါက်တော့တစ်ပင်တစ်ပင်ရှိလို့တစ်တေးတီးတယ်အကျိုးတော့အကျိုးပဲ
အဲ့ဒီတတိယပဲတခါနောက်တစ်ပင်တစ်ပင်ရဲ့အကြောင်းပြန်ဖြစ်ပြန်ဒီခုလဲတလို့ပဲပေါ့ဒီမျက်စိနာနာတရားကိုဆိုတဲ့ဟာတွေရတာအတိတ်အကြောင်းကြောင့်ရခဲ့အတိတ်အကြောင်းကြောင့်ရပြင်မယ်လို့တခါပစ္စုပန်မှာအကြောင်းပြန်ဖြစ်ပြန်တယ်ပစ္စုပန်အကျိုးတွေကလည်းအကြောင်းပြန်ဖြစ်ဝေဒနာပစ္စယတဏ္ဏဝေဒနာကအကျိုးတဏ္ဏကအကြောင်းအကြောင်းဆိုတာအနာဂတ်ဘဝရဲ့အကြောင်းပြောတာဒီဘက်မှကြည့်ရင်တော့ဝေဒနာရဲ့အကျိုးပေါ့အကျိုးဒီပြန်အကြောင်းပြန်ဖြစ်ခံစားမှုရှိရင်တဏှာရှိတယ်တဏှာရှိရင်ဘာဖြစ်တယ်ဆိုတော့ဥပါဒါနဆွဲလန်းမှုတွေရှိဆွဲလန်းမှုကနှစ်မျိုးရှိတယ်တဏှာဆွဲလန်းမှုနဲ့ဒိဋ္ဌိဆွဲလန်းမှုအဲတဏှာဆိုတာရှိရှိသောတဏှာတွေကတဏှာလို့ခေါ်တယ်နောက်နောက်အာကောင်းတဲ့တဏှာတွေကဥပါဒံဒီလိုဖြစ်ကလေးလေးငယ်ငယ်တုန်းကဘာမှမတွေ့တာတတ်ဘူးသိပြီနောက်တော့မိဘတွေကမိတ်ဆက်ပြီတဏှာကလေးလိမ့်ပြီလားအာမှန်လေးပြလိုက်အေးလှသွားပြီတရက်ပြောနှစ်ရက်ပြောသုံးရက်ပြောဆိုတော့တကယ်လှနော်တကယ်လှတယ်ထင်သွားဟောအေးဆက်ဆက်လုပ်နော်ဒီတိုင်ဆွဲလန်းသွားပြီအဲ့ဒီလှဒီလိုပဲဝိဇ္ဇာတက်ကလေးနဲ့မိတ်ဆက်ပြီအာဝိကလေးကဘယ်လိုလေးလှလိုက်တာညာလိုလေးလှလိုက်တာဆိုတော့ကြာတော့ဆွဲလန်းဒီလိုပဲစားเสียမျိုးမျိုးနဲ့ဝိဇ္ဇာမျိုးမျိုးအဲနောက်တော့သူဆွဲလန်းတာတွေအများကြီးအိမ်နေရှိမယ်တိုက်တွေရှိမယ်ကားတွေရှိမယ်ရွယ်ရောက်လာပြီဆိုဇနီးမယားတွေလင်သားတွေရှိမယ်အဲ့ဒီတက်ပေါ်လာရင်သားသမီးတွေရှိမယ်ဆွဲလန်းတာတွေများတယ်เอออาเนระตนาตนาขอพี่รออาก้องเนตนาก็อุปาทานเอลุขอว่าพาพาก็มวยก็แค้ตะโลเว้ยเออมวยแค้ไปเนี่ยมวยหลุดแต่โลไม่ใช่เนาะมันดันขันแง่แหละอะไรမျိုးอุปาทานเอลุပြောเออเดชิอยู่มาเลยอยู่ได้ดางาเว้ยดางาองค์สาเว้ยเอลุซ้วยลั่นเอาတော့ไม่ถูกกูตัวใส่แค่มาซ้วยตัวมางาองค์สาအဲ့လိုမျိုးဥပါဒံလို့ခေါ်အဲ့ဒါတဏှာမှရှိရင်နောက်တစ်ဆင့်တက်ပြီးတော့ဥပါဒံဖြစ်တယ်အဲအဲ့ဒါတဏှာပစ္စယဥပါဒံနဲ့ဥပါဒံဖြစ်တော့ဘာဖြစ်ဥပါဒနာပစ္စယဘဝဘဝနှစ်မျိုးရှိပါတယ်ဖြစ်စေတတ်တာလည်းဘဝဖြစ်တတ်တာလည်းဘဝအဲဒီနေရာမှာတော့ဖြစ်စေတတ်တာအဓိကအပြင်ကာမဘဝနော်ဥပါဒံရှိရင်ဖြစ်စေတတ်တဲ့ဘဝလို့ခေါ်တဲ့ကံလေးဖြစ်တယ်ဘဝနဲ့ကံနဲ့အတူတူပဲဘဝကိုဖြစ်စေတတ်တယ်လို့အဓိပ္ပာယ်ပြရင်ကံကိုရည်ညွှန်းကံဟာဖြစ်စေတတ်တယ်အဲ့တော့ဥပါဒံရှိတဲ့သူဘာလုပ်လို့ကံဖြစ်တယ်အစွဲလေးကကိုယ်စိတ်ထဲမှာရှိလူတွေပုထုဇဉ်တွေမှာအများတန်းရှိနော်အစွဲလေးကတချို့ကဆိုတော့အားကြမယ်တချို့ကဆရာဝန်ဖြစ်ခြင်းနဲ့အဲတချို့ကလည်းကျန်းမာမှန်ဘုန်းကြီးဖြစ်ခြင်းနော်ဘုန်းကြီးကရှေ့ကနေပိုင်ပိုင်ထိုင်ပြီးတော့တရားတွေပါတယ်ဟောအကုန်လုံးကငြင်းနေအဲအဲ့လိုဖြစ်ရင်ကောင်းမယ်နော်ဒီလိုဖြစ်ခြင်းလားတချို့ကအဲအဲ့ဒါကိုသဘောကျနော်အဲ့လိုပေါ့ဘုန်းကြီးဖြစ်ခြင်းနဲ့လူတိုင်းရှိအစွဲရမျိုးမျိုးနော်အဲ့ဒါကြောင့်မလို့အဲ့ဒီဆွဲလမ်းမှုရှိရင်ကိုလုပ်တဲ့ဟာကံဖြစ်တယ်ကိုလိုတရားနာလိုက်ပြီကံဖြစ်သွားပြန်ပြီအဲ့ဒါလူပိနေပြီရောက်ကြောင်းပဲအာဟုတ္တလုပ်လိုက်ပြန်ပြီမကောင်းတဲ့ကံဖြစ်သွားပြီအပယ်လေးပါးရောက်ကြောင်းအာဇံတရားတွေအားထုတ်ပြန်ပြီဓမ္မရောက်ကြောင်းကံဖြစ်သွားပြီဓမ္မဖြစ်ခြင်းနဲ့ဘဝတွေကတော့ထွက်မသွားတယ်ဆွဲလမ်းမှုရှိလို့အဲ့ဒါကြောင့်မလို့ဥပါဒနာပစ္စယဘောဆွဲလမ်းမှုရှိတဲ့လူတိုင်းကံဖြစ်တယ်ဒါကသင်္ခါရနဲ့တူပါတယ်ဘဝကသင်္ခါရအတိတ်ကသင်္ခါရနဲ့ကာမဘဝနဲ့တူတယ်အနာဂတ်ရဲ့အကြောင်းကိုကာမဘဝလို့ခေါ်ပြီးတော့အတိတ်အကြောင်းအတိတ်အကြောင်းကိုသင်္ခါရလို့ဒီလိုခေါ်တယ်အဲ့တော့ဆွဲလမ်းမှုရှိတဲ့လူတိုင်းလောကမြတ်ကံဖြစ်တယ်ယဟန္တာနဲ့တပါးတခြားပေါ့ယဟန္တာကြတော့ဆွဲလမ်းမှုကမရှိတော့သုံးဘက်တစ်ပုံဘယ်ဘဝမှသူမကြိုက်ဘူးဒုက္ခလို့အကုန်လုံးမြင်တယ်ပေါ့
အဲ့ဒါဆိုရင်သူလုပ်တဲ့ဟာကံမဖြစ်ဘူးလုပ်တာလုပ်တာကံမဖြစ်တော့ဘူးဟောအနာဂမ်ဆိုရင်တော့လူဘဝနတ်ဘဝမကြိုက်တော့လူဘဝနတ်ဘဝမဆွဲလန်းတော့လူတွေလိုကြည့်ပြီးတော့ပြောတယ်နားထောင်ပြီးတော့ပြောတယ်စားတော့ပြီးတော့ပြောတယ်ဆိုတာတွေသူမပြောတော့လို့သဘောရတာလို့อ่ะသူပြောရင်ဘာလေးပြောဇံဝင်စားတာလေးတော့ပြောဓမ္မဘုံရောက်တာလေးတော့နှစ်သက်ကောင်းနှစ်သက်နိုင်လူပြင်းနှာကြောင်းလူပြင်းနှာရယောက်ကြောင်းကံတော့မဖြစ်တော့ဘူးသူလုံးပင်မယ်လို့ဘာလို့တော့လူပြင်းနှာပြေသူမဆွဲလန်းတော့သူတရားနာလဲလူပြင်းနှာပြေမရောက်တော့လူဒါနလူလူဒါတော့လူမယ်ဒါပေမဲ့လူပြင်းနှာပြေတော့မရောက်တော့နော်အဲ့တော့ဥပါဒံရှိရင်ဥပါဒံနောက်ပစ္စည်းကဘဝဆိုတဲ့ကာမဘဝဖြစ်တယ်။ဥပပတ္တိဘဝလည်းကောက်လို့ရပါတယ်ဖြစ်တတ်သောဆိုတဲ့ဘဝမျိုးလည်းကောက်လို့ရ။ကဲနောက်တစ်ခုဘဝပစ္စည်းကဇာတိအဲ့ဒီကံလေးရှိရင်တော့ဇာတိပဋိသင်္ဍေနေဦးမယ်အနာဂတ်ပဋိသင်္ဍေနေတယ်ဆိုတာလည်းတခြားတွေတော့မဟုတ်ပါဘူး။ဝิญဉာဏ်ဏယုတ်တလာရဏဖတ်တဝေဒနာတွေပါပဲ။ဒါတွေပဲအဲ့တော့ကံရှိရင်ဇာတိပရိသန္တိနေမယ်ပရိသန္တိနေဘာဖြစ်မလို့ဆိုတော့ဇာတိပစ္စယဇရာမရဏံအိုမေနာမေတိမေအရာအတိအချလောကပရိဒေဝဒုက္ခဒေါမနတုပါယတာတံဘဝန္တိလောကရေပရိဒေဝရေဒုက္ခရေဒေါမနတရေဥပါယတာရေဒါတွေကတော့ဖြစ်တာလည်းရှိတယ်မဖြစ်တာလည်းရှိဒီဘုံရတော့ဖြစ်ပါအဲကြောင့်မလို့သန္တရာဆက်လေပုံကြီးကြည့်မယ်ဆိုရင်အကုန်လုံးပေါင်းရင်တော့ဒုက္ခတွေပြောမယ်ယောမေတ္တကေဝလတ္တဒုက္ခခန္ဓာတ္တသမုဒိယောဟောတိဒုက္ခအစုပုံကြီးဖြစ်တာဒုက္ခတက်တက်ကြီးဖြစ်တာဒုက္ခတွေမရောရှက်ပါဘူးလို့ဒီလိုပြောတယ်အဲ့တော့အတိတ်ကမသိမှုကြောင့်ကံဖြစ်တယ်ကံဖြစ်လို့ဒီခန္ဓာကိုယ်ကြီးရတယ်ဒီခန္ဓာကိုယ်ကြီးရလို့တခါကံပြန်လို့တယ်ကံပြန်လို့လို့နောက်တစ်ခါခန္ဓာကိုယ်ရတယ်အဲ့လိုနင်းနဲ့လဲနေရောနော်အဲ့လိုနင်းနဲ့လဲနေအဲ့တော့အတိတ်ကံကိုလည်းလှမ်းပြီးတော့ကြည့်ရစောစောကပြောသလိုနောက်ဆုံးနောက်ဆုံးသွားပြီးတော့အတိတ်ကဒီဘဝကိုထုတ်လုပ်တဲ့ကံလည်းကြည့်ရဒီပစ္စုပန်ကံကြောင့်အနာဂတ်ဘဝကိုလည်းလှမ်းရှုရအနာဂတ်ဘဝရှုခြင်းတော့တည်တည်ချာချာလေးလှုပ်ခြင်းတော့အဲဘာလဲပါလဲယူထားယူထားပြီးတော့ဆုတောင်းလိုက်ဒီပန်းကိုလူရတဲ့အတွက်ကြောင့်လူဖြစ်ပါစေနတ်ဖြစ်ပါစေဆုတောင်းပြီးတော့ဘုရားကိုပန်းသေးသေးချာချာလူအဲ့ဒါကံမဲပေါ့အဲအဲ့ဒါကံမဲအဲ့ဒီကံလေးကိုပြန်ရှုဒီဟာအကြောင်းတရားဖြစ်တယ်ဒီအကြောင်းတရားကြောင့်အနာဂတ်အကျိုးတရားရှိကိုရှိရမယ်ဆိုတဲ့စိတ်ဓာတ်နဲ့အနာဂတ်ကိုလှမ်းကြည့်အနာဂတ်ယုံဉာဏ်နဲ့တွေ့ရမယ်အဲဒီကံနဲ့အဲ့ဒီယုံနဲ့နေနဲ့လှန့်ဆက်အနာဂတ်ကိုလှန့်ဆက်အဲ့တော့အတိတ်ဘဝကိုလည်းလှန့်ကြည့်ရတယ်အနာဂတ်ဘဝကိုလည်းလှန့်ကြည့်ရအဲ့တော့ဒါကတော့ခဲရင်တဲ့သဘောရှိတာခဲတဲ့သဘောရှိပေမဲ့လို့အကြောင်းတရားတွေအကျိုးတရားတွေရှုရတယ်ဆိုတာရှိပဋိစ္စသမုပ္ပါဆိုတာသုံးဘဝဆက်ဆက်ထားအဲ့ဒီအတိတ်အကြောင်းတွေအကျိုးတွေမသိဘဲနဲ့လဲအဲမိစ္ဆာအယူတွေကပျောက်မှာမဟုတ်ဘူးဒိဗဝါရှိလားမရှိလားအနာဂတ်ဆိုတာရှိလားမရှိလားဒီတဏှာတွေပျောက်မှာမဟုတ်ဘူးဒီယုံမှားတွေပျောက်မှာမဟုတ်ဘူးအဲကြောင့်မရှုလို့လည်းမရအဲထူးဆန်းပေမဲ့လို့တမထကျင့်စဉ်နှင်းမှာလဲအတိတ်ဘဝတွေကိုမြင်နိုင်တယ်ဆိုတာရှိပါတယ်အနာဂတ်ဘဝတွေမြင်နိုင်တယ်ဆိုတဲ့အနာဂတန္တဉာဏ်နေသမထကျင့်စဉ်နဲ့မှလည်းရှိ။အဲဝိပဿနာကျင့်စဉ်နဲ့မှလည်းပစ္စယပရိက္ခဉာဏ်ဆိုတာအကြောင်းတရားတွေအကျိုးတရားတွေသိရ။နော်။ခုပဋိစ္စသမုပ္ပါဒ်ပဲကြည့်ပေါ့။ဝိစ္စာဖြစ်ခြင်းကြောင့်သင်္ခါရဖြစ်တယ်။သင်္ခါရဖြစ်ခြင်းကြောင့်ဝิญဉာဉ်ဖြစ်တယ်ဆိုတာဒါပါတယ်ပေါ့။အဲအနာကတကယ်တမ်းပြောရရင်ချုပ်တယ်အစ်။အဝိဇ္ဇာချုပ်ခြင်းကြောင့်သင်္ခါရချုပ်တယ်။အဝိဇ္ဇာချုပ်တယ်ဆိုတာအကျွမ်းမဲ့ချုပ်တယ်ဆိုတာယဟန္တာဖြစ်မှာအကျွမ်းမဲ့ချုပ်တယ်။ဝိဇ္ဇာယတွေဝအတေတဝိရာကနိရောဓသင်္ခါရနိရောဓော
အဲ့ဒီယန္တာဖြစ်လို့ဝိဇ္ဇာချုပ်တဲ့အထိလည်းရှိပါ။ဒါဉာဏ်ရဲ့အရာပဲ။အဲ့လိုရှိနိုင်မို့ဆိုရင်မရှိခင်မှာရုပ်တဲ့နာမ်တွေကိုအစ္ဆဒါလည်းရှိပါတယ်။ဗဟိတလည်းရှိပါတယ်။ဘာမှထပ်ထပ်ရှိပါ။အဲ့လိုရှိရင်တော့အတိတ်အနာဂတ်တွေမြင်နိုင်တဲ့သဘောရှိ။အဲ့တော့သမထပိုင်းမှာအတိတ်တွေအနာဂတ်တွေရှိတယ်ဆိုတာကတော့လူတွေလက်ခံကြဝိပဿနာပိုင်းမှာတော့တချို့မှမလိုပါဘူးဆိုတဲ့ဒီပြောဆိုတွေလည်းရှိအဲ့တော့ဒီစာတွေရှိတာပေါ့ပရိစ္ဆသမုပ္ပါဒ်ကိုမသိဘဲနဲ့မဘုံနိဗ္ဗာန်ရတယ်ဆိုတာအိမ်မက်ထဲတောင်မရှိပါဘူးအဲ့တော့ပရိစ္ဆသမုပ္ပါဒ်သိရပရိစ္ဆသမုပ္ပါဒ်သိရမယ်ဆိုရင်ပရိစ္ဆသမုပ္ပါဒ်ဘယ်လိုဖွင့်ဆိုလဲအဲ့ဒါတွေပြန်ကြည့်အဲ့ဒီအတိတ်အကြောင်းတွေရှိမယ်ပစ္စုပန်အကျိုးတွေရှိမယ်ပစ္စုပန်အကြောင်းတွေရှိမယ်အနာဂတ်အကျိုးတွေရှိမယ်ဒါတွေရှိနောက်တစ်ခုကဒိဋ္ဌိတွေသမထပွားလို့ရှိရင်ဘုရားသာသနာ့ဘောင်မှာဒိဋ္ဌိတွေနဲ့သမထကတော့ကျင့်ကြကျင့်ပြီးတော့အတိတ်ဘဝတွေမြင်နိုင်တာတွေရှိဒိဋ္ဌိတယောက်အတိတ်ဘဝတွေမြင်နိုင်တယ်ဆိုရင်ကဘာပေါင်း40ပဲမြင်နိုင်တယ်နော်အဲ့ဒါဘုံမမြင်နိုင်ဘူးဒီလိုပြောတယ်ဘုရားသာသနာ့ဘောင်မှာကဘာပေါင်း40လောက်တော့အကောင်းဆုံးလူကကဘာပေါင်း40လောက်မြင်နိုင်ဒါအကောင်းဆုံးလူမှာအဲ့တော့ကဘာပေါင်း40ဆိုတာနည်းတာတော့မဟုတ်ဘူးဒါတောင်သာသနာ့ဘအခုလိုအတိအကျအဆုံးမှာလည်းမရှိဘူးကဘာပေါင်း40မြင်နိုင်တယ်ဒီလိုပြောတယ်ဧသာသနာတွင်မှာတော့အဲ့လိုမကကဘာတသိန်းလည်းမြင်နိုင်တာပဲသူအဆင့်တန်းလျော်ဆိုပိစိကဗုဒ္ဓဆိုပိစိကဗုဒ္ဓအရာဘုရားရှင်ဆိုရင်တော့မရင်မတွေ့နိုင်မြင်နိုင်တာပေါ့သာသနာ့တွင်းမှာဘာလို့မြင်နေရလဲဆိုတော့အဲ့လိုအများကြီးဘာလို့မြင်နေရလဲဆိုတော့အကြောင်းပြချက်ကသာသနာ့တွင်းမှာကနာမရူပပရိစ္ဆေဒဉာဏ်ရှိလို့ဉာဏ်ရုပ်တွေကိုရှုတဲ့ဉာဏ်ရှိလို့အဲ့လိုအများကြီးမြင်နိုင်တယ်အဲ့တော့ဒီဆက်ဆက်ပြင်ရှိတယ်။ဉာဏ်ရုပ်တွေကိုရှုနိုင်တယ်ဆိုလို့ရှိရင်အတိတ်အနာဂတ်တွေကိုပုံမြင်နိုင်တယ်ဆိုတဲ့အချက်လက်ကလေးရှိ။ဒါကြောင့်မလို့ဝိပဿနာမှာအတိတ်အနာဂတ်ရှုတယ်ဆိုတာအံ့ဩစရာမရှိဘူးပေါ့။ဝိပဿနာမရှိတဲ့သာသနာ့ဘောင်မှာကဘာပေါင်း40မြင်နိုင်တယ်ဆိုရင်ဝိပဿနာတွေရှိတဲ့သာသနာ့တွင်းမှာကကဘာပေါင်းများစွာမြင်နိုင်တယ်။ကဘာတသိန်းစသည်တဲ့မြင်နိုင်တယ်ဘာလို့မြင်နိုင်တယ်လို့ပြောရင်နာမရူပပရိစ္ဆေဒဉာဏ်ရှိလို့နာမရူပပရိစ္ဆေဒဉာဏ်ရဲ့အထောက်အပံ့ကိုရလို့အဲ့တော့ဉာဏ်ရုပ်ကိုရှုပြီးတဲ့လူတစ်ယောက်အတွက်အတိတ်အနာဂတ်တွေမြင်နိုင်မို့ဆိုတာဒါဖြစ်နိုင်ခြင်းရှိတယ်ရှုလို့ရအဲ့တော့ပရိစ္ဆေသမုပ္ပါဒ်ရှုရမယ်ပြောတယ်ပရိစ္ဆေယပရိကဉာဏ်မှာအကြောင်းတရားတွေရှုရမယ်ပြောတယ်နာမရူပပရိစ္ဆေဒဉာဏ်ဟာအတိတ်အနာဂတ်တွေမြင်ဖို့ရအတွက်အထောက်အကူဖြစ်တယ်လို့ပြောရင်အဲဝိပဿနာမှာအတိတ်အနာဂတ်တွေရှုရတယ်ဆိုတာသိတော့မထူးဆန်းဘူးမထူးဆန်းဘူးဒါကဉာဏ်ရဲ့အရာပဲသင်္ချာလေ့ကျင့်ထားတဲ့ဉာဏ်ရဲ့အရာဒါကြောင့်မလို့အတိတ်ကိုလည်းသွားရှုပါပစ္စုပန်အကြောင်းအကြောင်းအနာဂတ်အကျိုးဖြစ်ပုံနဲ့ရှုရတယ်အဲ့လိုရှုတဲ့အခါမှာအတိတ်ကဘယ်နှဘဝလောက်ရှုရမှာဒါလည်းရှိအနာဂတ်ကဘယ်နှဘဝလောက်ရှိပါမလဲဒါတော့ရှိအဲ့တော့ကိဉ္ခာဝိတရဏဝိသုဒ္ဓိလို့ခေါ်တဲ့ပစ္စယပရိက္ခဉာဏ်ပိုင်းမှာယုံမှန်တရားတွေကိုယုံတော့လွန်မြောက်ရမယ်ပစ္စယပရိက္ခဉာဏ်ရှုလို့ရှိရင်ယုံမှားမှုတွေကိုလွန်မြောက်တယ်လို့ဒီလိုပါတယ်ယုံမှားမှုတွေကဘာတွေတုံးဆိုတော့စောစောကပြောတဲ့အတိုင်းအတိတ်ကငါဖြစ်ခဲ့သလားမဖြစ်ခဲ့ဘူးလားဘလို့ဖြစ်ခဲ့တာလဲဘာဖြစ်ခဲ့တာလဲအတိတ်ရဲ့အတိတ်ဟာဘာလဲဒါလေးပါအတိတ်ရဲ့အတိတ်ဟာဘာလဲဒါဆိုတော့အတိတ်အနည်းဆုံးနှစ်ဘဝလောက်တည်းသွားရမယ်သဘောရှိတာပေါ့အနာဂတ်ထဲမှာလည်းဒီလိုလေးပါတယ်အနာဂတ်မှာငါဖြစ်မှာလားမဖြစ်ဘူးလားဘလို့ဖြစ်မှာလဲဘာဖြစ်မှာလဲအနာဂတ်ရဲ့အနာဂတ်ဟာဘာလဲအဲ့ဒါလေးပါအဲ့တော့အနာဂတ်လည်းနှစ်ဘဝလောက်တော့ရှုရမယ်သဘောရှိဘာလို့အတိတ်ရဲ့အတိတ်ကိုရှုရတယ်လဲဆိုရင်
တချို့ကဒီခန္ဓာကိုယ်ရဲ့အကြောင်းတော့ရှိတယ်ဒါပေမဲ့အဲ့ဒီအကြောင်းရဲ့အကြောင်းကြောင့်မရှိတော့အကြောင်းကသူကထိတ်ဆုံးဒါကြောင့်မလို့သူ့ကိုဖန်ဆင်းရှင်လို့ဒီလိုပြောဖန်ဆင်းရှင်လို့ပြောတဲ့လူတွေကအကြောင်းရဲ့အကြောင်းကိုမမြင်လို့ပြောတာပေါ့အဲ့တော့အတိတ်အကြောင်းတွေဟာဒီဘဝကိုဖန်တီးတယ်ဆိုပေမဲ့သူတို့ဟာလည်းထိတ်ဆုံးမှာမဟုတ်ဘူးသူတို့မှလည်းအကြောင်းရှိတယ်ဆိုကြပါစို့မျိုးပြောပင်လေးတွေပေါက်တယ်ဆိုတော့မိုးရွာလို့ဟောအေးမိုးရွာဘာလို့ရွာလို့ဆိုရင်မိုးမှလည်းအကြောင်းရှိတယ်၎င်းနေရွာတာမဟုတ်ဘူးသူဟာအကြောင်းမရှိမဟုတ်ဘူးမိုးရွာခြင်းရဲ့အကြောင်းလည်းရှိတာပဲအဲ့လိုနည်းနဲ့အကြောင်းတွေဆက်ဆက်နားလည်လို့ရတယ်ဒါကြောင့်မလို့အတိတ်ရဲ့အတိတ်တော့အနည်းဆုံးရှုရဒီတဲ့ပုံပြီးလည်းရှုလို့ရအဲဘုရားရှင်ဆိုလည်းဒီတိုင်းပါပဲအဲနေမဝင်ခင်မာနမင်းကိုအောင်တော်မူတယ်အပုရိမယံနဲ့ပုဗ္ဗေနိဝါဒနှုတ်သတိဉာဏ်အတိတ်ဘဝတွေမြင်နိုင်တဲ့ဉာဏ်ရအဲ့ဒီဉာဏ်နဲ့ဘယ်ကံကြောင့်ဘလို့ဖြစ်လာတယ်ဘယ်ဘဝနဲ့ဘယ်ဘဝဖြစ်တယ်ဆိုတာ तू သိလို့ရသိလို့ရအကြောင်းကျိုးတယ်ဒိဋ္ဌိကဖြစ်ခဲ့သလားမဖြစ်ဘူးလားဆိုတဲ့ဒီယုံမှန်တန်တရားတွေကျော်လွှားလို့ရအဲ့ကြောင့်အနည်းဆုံးနှစ်ဘဝလောက်တည်းရှိပါအဲတချို့လည်းပဲစပြီးတော့ပါရမီမျိုးစေ့တွေစထူထောင်တဲ့အထိရှုကြတာလည်းရှိနော်အဲနာဂလည်းဒီတိုင်းပဲအဲနှစ်ဘဝလောက်တည်းရှိပါဒါပေမဲ့နာဂရှုတဲ့ဘိုင်နှစ်ဘဝလောက်ရှိပါတယ်ဆိုတာဝိဇ္ဇာဖြစ်ခြင်းကြောင့်သင်္ခါရဖြစ်သင်္ခါရဖြစ်ခြင်းကြောင့်ဝိညာဉ်ဖြစ်ဒီလိုသိအောင်ရှုပါเออနောက်ဆုံးအခြေအနေထိလည်းရှိပါဘာလို့တော့ပရိစ္ဆာသမုပ္ပါဒ်မှာအဝိဇ္ဇာနိရောဓသင်္ခါရနိရောဓအဝိဇ္ဇာချုပ်ခြင်းကြောင့်သင်္ခါရချုပ်တယ်ဒီလိုပါအဲ့တော့ချုပ်တယ်ဆိုတာနှစ်မျိုးရှိတခါပြန်ဖြစ်အောင်မဲ့ချုပ်မှုမျိုးလည်းရှိဘယ်တော့မှပြန်မဖြစ်မဲ့ချုပ်မှုမျိုးလည်းရှိအဲ့ဒါကတော့နောက်တစ်ပုဒ်မှာပေါ့ဝိဇ္ဇာယတွေဝအတေတဝိရာဂနိရောဓသင်္ခါရနိရောဓဝိဇ္ဇာအကျွမ်းမဲ့ချုပ်ခြင်းကြောင့်ဒါလေးပါအဲအကျွမ်းမဲ့ချုပ်တာကတော့ယဟန္တာဖြစ်မှချုပ်တာအဲ့တော့အဲ့ဒါသိခြင်းလို့ရှိရင်ယဟန္တာဖြစ်တဲ့အချိန်ကိုလှမ်းပြီးတော့ညာနဲ့ကြည့်ရလှမ်းပြီးတော့ညာနဲ့ကြည့်ရဒါကညာနေရာပဲပေါ့မိဘတွေသားသမီးကိုကြောင်းထားတယ်ဆိုရင်အဲသူတို့ဘယ်ထိအောင်လှမ်းပြီးမျောကြည့်မလဲဆိုရင်ဘွဲရတဲ့အချိန်မျောကြည့်မှာပေါ့ငါသားသမီးတင်းနေတဲ့ချင်းချင်းဘွဲရမယ်ဒီလိုမျောလင့်ကြတယ်အဲမူကြောင်းကြောင်းထားတယ်ဒါလည်းညာတစ်မျိုးပဲလူတိုင်းတော့ဒီလိုမြင်နိုင်တာမဟုတ်ဘူးမြင်တဲ့လူတွေမြင်တယ်နော်ဒီနေ့မှာဘွဲရပညာတတ်ကြီးဖြစ်ရမယ်ဒါလည်းပိဿုပ္ပန်ရဲ့ပိဿုပ္ပန်ဘဝရဲ့အနာဂတ်တစ်ခုအဲဒီလိုပဲတတ္တဝါတို့ယန္တာဖြစ်တဲ့အခါကျတော့အဝိဇ္ဇာတွေအကျွမ်းမဲ့ချုပ်လိုက်မယ်အဲ့တော့ပဋိစ္စသမုပ္ပါဒ်ပထမအနုလောမဒုတိယပဋိလောမတတိယအနုလောမပဋိလောမအဲ့လိုရှိအဲ့တော့ပဋိလောမထဲမှာတော့ဝိဇ္ဇာနိရောဓသင်္ခါရနိရောဓဝိဇ္ဇာချုပ်ခြင်းကြောင့်သင်္ခါရချုပ်เออโหบ้านมาอนุโลมปฏิโลมอส่งจ้ะโวยสายะตรีวะอติตะวิรากนิโรธาติงคาระนิโรธอวิสาอิเบนเนอยื้อแม่ชุบชิ้นจองอวิสาอิเบนเนสราเลโอเออไอ้อะไรโอน้าเลอเนาะเนาะบาโลเบนเนโนเปียวเลยตรีวะสราเลปะเนาะเออสกาตัดเดสกาตัดเดสราอะโลอะเลนี่น้าเลอเตียนเนาะဘာလို့ဘယ်နဲ့လို့ပြောရတာလဲနော်အေးကိုဘာသာစကားဆိုရင်အဲ့လိုပြောတတ်သူများဘာသာစကားဆိုရင်တော့အဲ့လိုတွေမပြောတတ်တော့နော်ဦးဇင်းတို့မြန်မာစကားကိုမြန်မာသားပြောမယ်ဆိုရင်အဲ့လိုနေရာလေးကြောင့်မထက်တတ်တော့နော်သူပဲသွားပါအဲ့လိုဆိုရင်ငါမသွားဘူးဒါမှမဟုတ်ငါတော့မသွားတော့ဘူးသူပဲသွားတော့အဲ့ဒီပဲရပါပဲလိုက်ပေါ့နော်အဲ့လိုမျိုးတွေဆိုတာအဲဘာသာစကားကျွမ်းကျင်တဲ့လူတွေမှအဲ့လိုတို့စားလိုက်ပြီးမှန်မှန်ကန်ကန်ထက်တယ်မကျွမ်းကျင်တဲ့လူကမထက်တယ်နော်အဲ့တော့ကိုယ့်ဘာသာစကားကိုတော့ရေပုံရကျွမ်းကျင်ကြတာများတော့ထက်တတ်ပါလေ
သူများဘာသာစကားဆိုရင်တော့အဲ့လိုဟာလေးတွေကြမ်းကြမ်းနေတဲ့မဟုတ်မမှန်တော့လည်းပဲထည့်ရင်ထည့်ပြတယ်အဲ့တော့ဝိဇ္ဇာချုပ်ခြင်းကြောင့်သင်္ခါရချုပ်ပုံအဲ့ဒါကအခုနေမှာလည်းရှိပါအဝိဇ္ဇာရှိပေမဲ့လို့သူကချုပ်လိုက်ဖြစ်လိုက်နေတာဖြစ်လိုက်ချုပ်လိုက်ဒီလိုနေတာအဲ့တော့သင်္ခါရရဲ့ဖခင်ဖြစ်တဲ့ဝိဇ္ဇာကိုယ်တိုင်ကဖြစ်လိုက်ချုပ်လိုက်ဒီလိုဆိုရင်တော့သင်္ခါရဟာလည်းဖြစ်လိုက်ချုပ်လိုက်ပေါ့အမြဲတည်ခဲ့မှာမဟုတ်ဘူးအဲ့တော့ဒီသားဟာဖေနဲ့တူတယ်ပေါ့ဖေကလည်းဖြစ်ချုပ်သားကလည်းဖြစ်ချုပ်ပဲအဲ့ဒါကတော့ဥဒရယပြညံပိုင်းမှာအဲ့ဒါတွေရှိပါအကြောင်းတရားဖြစ်ခြင်းကြောင့်အကျိုးတရားဖြစ်ပုံအကြောင်းတရားချုပ်ခြင်းကြောင့်အကျိုးတရားချုပ်ပုံအဲ့ဒါတွေရှိပါအဲ့တော့ဘယ်သူမှထိတ်ဆုံးမှဖြန့်စင်းပြီးတော့နေတာမဟုတ်ဘူးဒီသိဉာဏ်လေးရတာပေါ့မဟုတ်ရင်တော့တချို့ကငါကတော့မမြဲဘူးငါဖြန့်စင်းတဲ့လူကတော့မြဲတယ်သူကတော့ထာဝရဒီလိုပြောကြအဲ့ဒါအကြောင်းတရားချုပ်တာကိုသူမမြင်လို့ဒီလိုပြောတာအကြောင်းတရားမှန်မှန်ကန်ကန်လည်းမဟုတ်ပါဘူးသူ့အတွေ့အကြုံအကြောင်းတရားသူ့စိတ်ထဲအကြောင်းတရားတကယ်တော့မရှိဘူးသူ့စကလုံးတွေရှိမယ်သူ့ယူဝါဒတွေရှိမယ်ဒါပေမဲ့တကယ်မရှိဘူးဒီလိုဒါကြောင့်မလို့အဲ့ဒါယူအဲ့ဒီယူမျိုးမိစ္ဆာယူလို့ခေါ်တာတကယ်ရှိရင်တော့လည်းခက်ကောင်းကောင်းသူ့ထိုင်ရှိခိုးနေအောင်ဒုလလာလေးဖန်ဆင်းပါဗျာ။တန်ကျမ်းမှာလေးဖန်ဆင်းပါဗျာဆိုပြီးပြောလိုက်အောင်။အဲဒါမှတကယ်မရှိလို့မယုံอ่ะမကောင်းလို့တော့မဟုတ်ဘူး။အဲတချို့ကပြောတယ်သူတို့ဖျားကအကုန်ခဲ့တယ်။သူတောင်းလို့ရှိရင်ကုန်ရတယ်။အဲဘောဓမဖျားဗုဒ္ဓဘာသာဖျားအဲ့လိုသူတောင်းရုံနဲ့မရဘူးဆိုတော့မကိုးကွယ်ခြင်းဘူး။နော်အဲ့လိုပြောတယ်။အဲသူပြောတယ်လို့ကုန်ရရင်မဟုတ်တာပေါ့။သူကအမျိုးနဲ့ရှိအယူဝါဒပဲရှိတာတကယ်ရတာမဟုတ်နော်ဒီခန္ဓာကိုယ်ကြီးဒီကိုကိုယ်ထမင်းကိုစဒီနေ့မနေ့ကမစားပဲနေလိုက်လို့ရှိရင်အဲတပတ်ခါဘနွဲကဆိုရင်ဒီဖို့ရပိုင်လို့တော်တော်များနော်သူဖျားထိုင်ရှိဖို့လည်းတင်ပါ9ရက်လောက်တော့မစားရင်တော့အေးချာတည်တော့မှာနော်အာရပြတ်ပြီအဲ့လိုအဲ့လိုအမှန်တန်ထင်ထင်ရှားရှားအကြောင်းကြီးရှိပါရဲ့နဲ့တောင်းပါအဲတယောက်ယောက်ကဖန်ဆင်းတယ်လို့ဒီလိုယူတယ်ဒါသူ့အယူပဲရှိသူ့စကလုံးပဲရှိတယ်တကယ်မဟုတ်ဘူးနော်သူ့ပြောတာကဲနေတာတကယ်ကဲတာဘာမှမရှိဘူးဒီလိုဒါကြောင့်မလို့အကြောင်းတရားတွေကိုကြည့်တဲ့အခါဥရယပြညံပိုင်းမှာအဖြစ်အပျက်ရှိရဲဆိုပေမဲ့အဲအဖြစ်အပျက်ရှိပုံကလက်ရှိဖြစ်နေတဲ့ဟာတွေရဲ့အဖြစ်အပျက်လက်ရှိကအကြောင်းတရားတွေနဲ့ချိတ်ဆက်ပြီးတော့အဲသူ့ရဲ့ဖေဟာဖြစ်ချင်းပြက်ချင်းရှိသလိုဒီသားဟာလည်းဖြစ်ချင်းပြက်ချင်းရှိတယ်။ကြောင်းတရားကိုယ်တိုင်ကဖြစ်တတ်ပြက်တတ်တဲ့သဘောရှိအကျိုးတရားမှလည်းပဲဖြစ်တတ်ပြက်တတ်တဲ့သဘောရှိတယ်။ဒါမျိုးပစ္စယတောဥဒ္ဒရာယပိယအဖြစ်အပျက်ကိုအကြောင်းတရားနဲ့တူပါရှုတယ်လို့ခေါ်တယ်။ချုပ်တာလည်းပဲရှုပါတယ်။ချုပ်တာလည်းရှုပါတယ်။အကြောင်းတရားမှချုပ်ခြင်းသဘောရှိသလိုအကျိုးတရားမှလည်းချုပ်ခြင်းသဘောရှိ။ဒါကြတော့ဥဒ္ဒရာယပြညံပိုင်းမှာရှိပါ။နောက်တစ်ခါဖြစ်ချင်းချုပ်ခြင်းနှစ်ခုပေါင်းလည်းရှိပါ။အကြောင်းတရားမှဖြစ်ချင်းချုပ်ခြင်းရှိသလိုအကျိုးတရားမှလည်းဖြစ်ချင်းချုပ်ခြင်းရှိတယ်။ဒါရှိပါ။အဲ့ဒီလိုမျိုးလက်ရှိဖြစ်နေတဲ့အကြောင်းအကျိုးတွေရဲ့ဖြစ်ချင်းချုပ်ခြင်းဟာတဖန်ပြန်ဖြစ်အောင်မှာမလို့ဥပါဒနိရောဓတဖန်ပြန်ဖြစ်မဲ့ချုပ်မှုမျိုးချုပ်တော့ချုပ်မယ်နောက်တစ်ခါပြန်ဖြစ်မယ်ဒီလိုအနာဂတ်ကိုလှန့်ကြည့်လိုက်ရင်တော့ယဟန္တာဖြစ်တဲ့အချိန်ပေါ်ကြည့်ပြီဆိုရင်တော့ယဟန္တာဖြစ်ပြီဆိုတာနဲ့မြတ်စွာဘုရားရှင်ဗောဓိပင်အောက်မှာအရဟတမဉ္ဇဉ်ရပြီဆိုတာနဲ့ကိလေသာပြိဋ္ဌာန်ကိလေသာတွေချုပ်တယ်တတ္တဝါတူလည်းဒီတိုင်းပဲပေါ့ယဟန္တာဖြစ်ပြီဆိုရင်ကိလေသာတွေချုပ်တယ်အဲ့ဒီထဲမှာဝိဇ္ဇာလည်းပါသွားအဲ့ဒီချုပ်ခြင်းလေးကိုညနေခင်းကြည့်ရ။ညပြီးတော့ဝိဇ္ဇာချုပ်ခြင်းကြောင့်သင်္ခါရချုပ်တယ်။ဒါလေးကိုနှံ့ချပါ။အဲ့ဒီယဟန္တာတစ်ပါးတရားနာနဲ့သင်္ခါရမဖြစ်တော့
ဘုရားရှိခိုးလည်းသင်္ခါရမှာဖြစ်တော့ဘာလို့တော့အဝိဇ္ဇာချုပ်သွားပြီမသိမှုတွေအကုန်လုံးပယ်လိုက်ပြီအဝိဇ္ဇာချုပ်ခြင်းကြောင့်သင်္ခါရချုပ်တယ်သင်္ခါရချုပ်ခြင်းကြောင့်ဝိညာဉ်ချုပ်တယ်ဒီလိုအဲ့ဒီယန္တာဖြစ်တဲ့အခြေအနေကိုနှံ့ရှုอ่ะအဝိဇ္ဇာချုပ်သွားပြီသင်္ခါရလည်းချုပ်သွားအဲ့တော့သူဘာလုပ်လို့ကံမဖြစ်တော့ကံမဖြစ်တော့ရင်ယန္တာတစ်ပါးတည်သွားပြီပြိနိဗ္ဗာန်ဆံသွားပြီဆိုရင်ကံကြောင့်ဖြစ်တဲ့ဘဝဆိုတာလည်းမရှိတော့ဘူးဘဝတွေမရှိရင်ဇာတိဇရာမရဏတွေမရှိတော့ဘူးအဲ့ဒီချုပ်ခြင်းကိုနှံ့ချပါအဲ့ဒါမျိုးကိုဝိဇာယတွေဝအတေသဝိရာဂနိရောဓသင်္ခါရနိရောဓောဝိဇာယအယွတ်မဲ့ချုပ်တဲ့အတွက်ကြောင့်သင်္ခါရတွေချုပ်သွားပြီသင်္ခါရတွေချုပ်တဲ့အတွက်ကြောင့်ဝိညာဉ်တွေချုပ်သွားပြီအဲ့ဒါတွေရှိวะအဲ့ဒီချုပ်မှုမျိုးတော့အနုပါဒနိရောဓတဖန်မဖြစ်တော့မဲ့ချုပ်ခြင်းဒီလိုခေါ်တယ်အဲ့ဒါဥရေယယဗျာဉာဏ်ပိုင်းမှာရှိวะအဲ့တော့ဒီဘက်ပိုင်းမှာတော့အကြောင်းတရားနဲ့အကျိုးတရားဆက်ဆက်ရုံနဲ့ဝိဇ္ဇာကြောင့်သင်္ခါရဖြစ်တယ်သင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်အတိတ်နဲ့ပစ္စုပန်ဆက်ရတယ်အဲပိဿုပံအကျိုးနဲ့ပိဿုပံအကြောင်းလည်းဆက်ရတယ်ပိဿုပံအကြောင်းနဲ့အနာကအကျိုးလည်းဆက်ရတယ်အဲ့လိုတွေဆက်နိုင်မယ်ဆိုရင်တော့သောသောကပြောတဲ့ယုံမှခြင်း16ချက်လွန်မြောက်သွားမယ်ကင်္ခာဝိတရဏဝိသုဒ္ဓိဖြစ်မယ်အကြောင်းတရားတွေကိုသိသိတဲ့ပိဿယပရိက္ခာဉာဏ်ဖြစ်မယ်အဲ့ဒီလိုချိတ်ဆက်သွားတဲ့တတ္တရဒိဋ္ဌိဆိုရယ်ဟိုဘဝနဲ့ဒီဘဝလုံးဝဆက်ပါတယ်ဆိုရယ်မိစ္ဆာဒိဋ္ဌိအယူမျိုးပျောက်သွား။ဥစ္စေတဒိဋ္ဌိလို့ခေါ်တဲ့ဟိုဘဝနဲ့ဒီဘဝပြတ်တယ်ဒီဘဝဒီဘဝပဲဟိုဘဝဟိုဘဝပဲဆိုရယ်မိစ္ဆာအယူမျိုးလည်းပျောက်။အကြောင်းမရှိဖြစ်ပါတယ်ဆိုရယ်အဟေတုကဒိဋ္ဌိလို့ခေါ်တဲ့အယူမှလည်းပျောက်တယ်။မဟုတ်တဲ့ဥဒ္ဓေကိုအကြောင်းလို့တဲ့အကြောင်းမဟုတ်တာတွေကိုအကြောင်းလို့တဲ့ဝိသမဟိတုကဆိုတဲ့အယူမျိုးလည်းရောက်တယ်။ဒီခန္ဓာကိုယ်ကြီးကိုတစ်စုံတစ်ယောက်ကဖန်ဆင်းတယ်။တစ်စုံတစ်ယောက်ကဖန်တီးတယ်လို့ဒီလိုယူတဲ့ဣဒ္ဓရနေမာနဝါရဆိုတဲ့ဖန်ဆင်းရှင်ဝါရလည်းရောက်တယ်။အဲ့ဒီမိစ္ဆာယူတွေအကုန်လုံးပျောက်သွားတယ်ပေါ့။အကြောင်းအကျိုးဆက်ခြင်းအပြင်အဲ့တော့ပရိစ္ဆသမုပ္ပါဒ်နည်းတွေနဲ့အကြောင်းအကျိုးဆက်ရတယ်အကြောင်းကျိုးစာအတိတ်ဘဝနဲ့အတိတ်အကြောင်းနဲ့ပိဿုပံအကျိုးပိဿုပံအကျိုးကြောင့်ဒီခန္ဓာကိုယ်ရှိသောတခါလှုပ်တယ်ပြန်လှုပ်ပြန်တယ်အဲ့ဒါပိဿုပံအကျောင်းအဲ့ဒါလှုပ်တယ်လှုပ်လိုက်လို့ရှိရင်တော့တခါကံဖြစ်ပြန်တယ်ကံဖြစ်ပြီးတော့အနာဂတ်အကျိုးဖြစ်စေတယ်အဲ့တော့ပရိစ္ဆသမုပ္ပါဒ်ဆိုတာဘဝသုံးခုဆက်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 သွားအဲ့တော့ဒီဘဝကိုမူတည်ထားဆက်ဆက်မယ်ဆိုရင်အတိတ်ဘဝရဲ့ဒီဘဝရဲ့အနာဂတ်ဘဝရဲ့ဒါမှမဟုတ်ဒီဘဝနဲ့စမယ်ဆိုရင်အဲဒီဘဝရဲ့အနာဂတ်ဘဝရဲ့အနာဂတ်ရဲ့အနာဂတ်ရဲ့ဒီလိုပေါ့အတိတ်ဘက်လည်းဒီလိုသွားလို့ရအဲ့လိုနည်းနဲ့ဘဝတွေရဲ့အဆက်အဆက်ကိုသိမယ်အဲ့တော့ဘဝတွေရဲ့အဆက်အဆက်ဆိုတာအမြဲတမ်းရှုပ်ထွေးတယ်နော်စာဘူးတောင်းတိုက်လို့အဲရှုပ်ထွေးတယ်ချီရင်ချင်းငင်ချီတွဲလို့ရှုပ်ထွေးတယ်အဲဒီပရိစ္ဆသမုပ္ပါဒ်သဘောတရားတွေမသိလို့တတ္တဝါတွေဟိုဘဝနဲ့ဒီဘဝဒီဘဝနဲ့ဟိုဘဝကျင်လည်ကြရတာဒီလိုပြောပါနော်အဲ့ဒီပရိစ္ဆသမုပ္ပါဒ်သဘောတရားတွေဟာလွယ်သလားခက်သလားဆိုရင်သဗ္ဗုဒ္ဓမြတ်စွာဘုရားရှင်ကဂံဗီရောဂံဗီရာဝပါတော့နဲ့လည်းနဲ့တယ်နဲ့တယောင်လည်းရှိတယ်ဒုရတော့ဒုရတာဝပါတော့မြင်နိုင်ခဲ့တယ်မြင်နိုင်ခဲ့တဲ့သဘောလည်းရှိတယ်ဒါမျိုးနဲ့တယောင်နဲ့နဲ့တယ်ခက်တယောင်နဲ့ခက်တယ်လို့ပြောတယ်နော်နဲ့တယ်လို့လို့နဲ့နဲ့ခက်တယ်လို့လို့နဲ့ခက်ဒီလိုပြောတယ်အဲလူပြောသူပြောစကားတွေနဲ့နည်းနည်းလေးမတူဘူးလူတွေကဘယ်လိုပြောတော့အဲနဲ့တယ်လို့နဲ့တိန်နေခက်တယ်လို့နဲ့လွယ်တယ်ဒီလိုပဲပြောတတ်ကြဒါပေမဲ့ပရိစ္ဆသမုပ္ပါဒ်ကိုပြောတော့အဲ့လိုမပြောဘူးဂံဗီရောဂံဗီရာဝပါတော့ဒုရတောဒုရတာဝပါတော့နဲ့ယောင်နဲ့နဲ့တယ်ခက်ယောင်နဲ့ခက်တယ်ဒီလိုပြောတယ်မြတ်စွာဘုရားရှင်ချင်းချင်းချီရွေးလို့ပဲရှုပ်တယ်ဒါဘူးတောင်းတိုက်လို့ရှုပ်ထွေးတယ်
ဒီလိုပြောဒါပေမဲ့အရှင်အနန္ဒာကတဏှာမှာနေပြီးစဉ်းစားကြည့်တဲ့အခါပရိစ္ဆသမုပ္ပါဒ်သဘောတရားတွေကသူ့အတွက်တော့သူကဘာပြောလဲဆိုတော့ဥဒ္ဒါနုဒ္ဒကောဝိယပေါ်လွင်သလိုလည်းရှိတယ်ပေါ်လည်းပေါ်လွင်နေလွယ်သလိုနဲ့လွယ်နေနော်အဲ့တော့သူကဘုရားတရားနဲ့သိတယ်ဒါပေမဲ့သူတကယ်တမ်းပရိစ္ဆသမုပ္ပါဒ်တွေကိုရှုကြည့်လိုက်တဲ့အခါကျတော့လွယ်သလိုနဲ့လွယ်တယ်ဟောဒီလိုပြောပြန်အဲကြောင့်မလို့တစ်ခါတစ်ခါခက်တယ်လွယ်တယ်ဆိုတာအဲခက်တယ်လို့ပြောရင်လည်းမှန်တယ်လို့မှန်မယ်လို့လွယ်တယ်လို့ပြောရင်လည်းမှန်တယ်လို့မှန်တာပဲနော်အခုဘုရားရှင်ကကံပြီးတော့ကံပြီးတော့ဝါပါတော့ဒုရတော့ဒုရတော့ဝါပါတော့ခဲအောင်နဲ့ခဲနဲ့အောင်နဲ့နဲ့တယ်လို့ဆိုပေမဲ့ရှင်အနန္ဒာစဉ်းစားကြည့်လိုက်တဲ့အခါဩဒါနုဒ္ဒကောဝိယအဲပေါ်လဲပေါ်လွင်နေပေါ်လွင်တယ်လို့လည်းရှိတယ်လွယ်တယ်လို့နဲ့လွယ်တယ်ပေါ့အဲ့တော့ရှင်အနန္ဒာရဲ့အတွေ့အခေါ်နဲ့မြတ်စွာဘုရားရှင်ရဲ့တရားနဲ့တစ်မျိုးတစ်ပုံဖြစ်တစ်မျိုးတစ်ပုံဖြစ်တော့ရှင်အနန္ဒာကဒီတစ်မျိုးတစ်ပုံဖြစ်တဲ့အကြောင်းကိုဘုရားရှင်ရှောက်အောင်တရားကောင်းလေးတော့နားမှာပဲဘယ်လိုစိတ်ကူးနဲ့ဘုရားရှင်သွားရှောက်အဲဘုရားရှင်သွားရှောက်တော့အဲအနန္ဒာမင်းဒီလိုမပြောနဲ့လွယ်တယ်လို့နဲ့လွယ်တယ်လို့မပြောနဲ့နော်ဒါလည်းမသိလို့တတ္တဝါတွေအဲဟိုဘဝဒီဘဝဒုက္ခခံရတာဒါဖြင့်ရှင်အနန္ဒာဘာလို့လွယ်တော့ဆိုတော့မြတ်စွာဘုရားရှင်လွယ်ရခြင်းအကြောင်းကိုပြောပြအဲအတိတ်ကကုသိုလ်ကောင်းမှုရှိတယ်ပုပ္ပေကတပုံညတာရှေ့ကောင်းမှုရှိတယ်အဲ့တော့ရှေ့ကောင်းမှုရှိတဲ့လူတယောက်အရာရာလွယ်ရတယ်နော်အဲရှေ့ကောင်းမှုရှိတဲ့လူတယောက်ဟာအရာရာလွယ်တယ်ပုပ္ပေကတပုံညတာဒါမင်္ဂလာတစ်ပါးကုသိုလ်ကောင်းမှုရှိတယ်ဆိုတာမင်္ဂလာတစ်ပါးကောင်းမှုသာရှိပါစေအရာရာလွယ်တာပေါ့ပဆိုင်ကြခက်တယ်လို့လူများပြောနေမိမယ်လို့တချို့ကမွေးကလေးကချမ်းသာပြီလားလို့ဒါလေးထိုင်သုံးရောအဲတချို့အမတန်ရှားဖွေရလွယ်တချို့ကြီးဒီစရာလားတကယ်ပြောရလားကြွားရလားတော့မသိဘူးအပေါ်ဆုံးငွေပဲလို့ပြောတတ်နော်အပေါ်ဆုံးငွေပဲနော်အဲငွေလုံးလုံးနေရတယ်အဲရှိကောင်းမှုရှိပြီဆိုရင်သူများတွေခက်တယ်ဆိုတဲ့ဟာကသူ့အတွက်လွယ်တာပဲဒီလိုပါပဲကျောင်းသားတွေကျောင်းထဲမှာစာတော်တဲ့ကောင်တွေရှိသူတို့အတွက်တော့လွယ်လွယ်ပဲအဲစားလိုက်တောင်းလိုက်စောက်ကစားလိုက်နော်အဲ့ဒါရှေ့ကောင်းမှုရှိတယ်အဲရှင်အနန္ဒာမှာလည်းရှေ့ကောင်းမှုတွေရှိတယ်ခန္ဓာကိုယ်အားဖြင့်အမတန်လေးကျန်းမာညံလေးကောင်းတယ်ဒါမျိုးအဲမြတ်စွာဘုရားကိုတညောက်6ချိန်လောက်ထထကြည့်တောင်းလို့ရင်တော့အေးပြတ်တာနဲ့အသက်120မပြောနဲ့ဟာရှင်နာ120လားရှိနော်တောင်းလို့ရင်တော့အေးငုံနောက်သွားဟုတ်တယ်ဒီမှာ3နာရီခွဲတစ်ခါလောက်ထအေးရသိမ့်မွားခြင်းဟဲ့လို့အဲ့ဒါရှေ့ကောင်းမှုရှိလို့မလို့လုံနိုင်တာအဲ့ဒါရှေ့ကောင်းမှုရှိရင်လွယ်တယ်နောက်တစ်ခုကမိတ်ဆွေကောင်းလည်းရှိတယ်စိတ်ကံကောင်းလို့ခေါ်မြစ်ထဲကံထဲကိုဆင်းဖို့ဆိုရင်စိတ်ကံကောင်းလေးရမြင်ဆင်းရင်လွယ်တယ်ပြပြလေးကိုပြပြလေးဆိုတော့ကိုဆင်းရင်နဲ့နေရာဆင်းလို့လွယ်တယ်စိတ်ကံမကောင်းဘူးဆိုရင်တော့မြစ်ကယုံကနေညစ်သွားမယ်ဆိုရင်တော့မဆင်းရဲဘူးဆင်းလိုက်လို့ရှိရင်ညစ်မှာဒီလိုပဲမိတ်ဆွေကောင်းတွေကိုစိတ်ကံကောင်းလို့ဒီလိုခေါ်တယ်အရာရာကိုချင်းကပ်ဖို့ရာအတွက်ဒီမိတ်ဆွေကောင်းတွေကလွယ်ကူစေတယ်ယောဂလေးရှုခြင်းလားတဏ္ဍာနာမဘယ်ကိုတော့မင်းမင်ကောက်မင်းလို့ရရှင်သာရိပုတ္တရာရှိမယ်ရှင်မောဂ္ဂလန်ရှိမယ်ရှင်မာကတ္တပရှိမယ်ဘုရားရှင်ရှိမယ်ဘယ်ယောဂမရှင်းဘူးဆိုရင်ရှင်းပြဖို့ရှင်းပြစရာတယ်အများကြီးရှိတာနော်ရှင်းပြမယ်ပုဂ္ဂိုလ်တွေအနေထိုင်ကောင်းတဲ့ပုဂ္ဂိုလ်တွေအများကြီးရှိဒါကြောင့်မိတ်ဆွေကောင်းရှိတဲ့အတွက်ခက်တယ်လို့သူများတွေပြောတဲ့ဟာလွယ်သွားတယ်ဒါလည်းအကြောင်းတစ်ချက်နော်နောက်တစ်ခုကတော့စာပေတွေသိတယ်ပရိယာရှိရှင်အနန္ဒာမှာမြတ်စွာဘုရားရှင်ဟောတဲ့တရားတွေကိုသူကလည်းတောင်းဆိုထားသူ့ကိုပြန်ဟောပြတချို့ကမြတ်စွာဘုရားရှင်ဇီယသူတိုက်ရိုက်တာတချို့ကသာဝကတွေဇီယတဆင့်သူနာထားဘလို့ဖြစ်ဖြစ်ဘုရားဟောသမျှတော့သူအကုန်ရပြီးသားတွေအကုန်သိပြီးသားအဲ့တော့ပရိစ္ဆေသမုပ္ပါဒ်နဲ့ပတ်သက်လို့ဘုရားရှင်ကအမျိုးမျိုးအဲ
ဟိုလိုဟောတခါတခါအလျားနေအတိတ်ကိုသွားလိုက်တခါတခါအလျားနေအနာဂတ်ကိုသွားလိုက်တခါတခါအစနေအဆုံးတခါတခါအဆုံးအနေအစအဲတုတ်တန်ဟာလျောဆိုတာဟိုလိုဒီလိုတွေအမျိုးမျိုးဟောပြတာအဲ့ဒါတွေရှင်အနန္ဒာကအကုန်လုံးနားလည်တယ်အဲ့ဒီကနေဘယ်ကနေစခြင်းလဲစခြင်းတဲ့နေရာစလို့ရအဲခုတရားဟောနေတယ်တရားနားနေတယ်ဆိုရင်ဒီကနေအတိတ်ကိုသွားမလားသူမှသွားမယ်လမ်းကြောင်းသူသိအာဒီနားနေအနာဂတ်ကိုသွားမလားသွားမယ်လမ်းကြောင်းသိတယ်တဲ့လို့အံပရိစ္ဆသမုပ္ပါစအနေဆုံးသုံးအနေစအလယစအလယဆုံးအဲ့ဒါတွေသူအကုန်လုံးဘုရားဟောတာတွေအကုန်သိအဲ့လိုသိနေတဲ့လူတယောက်အတွက်ဆိုရင်တော့ပရိစ္ဆသမုပ္ပါသဘောတရားဟာခက်တယ်လို့ဆိုတော့လည်းပဲသူ့အတွက်တော့လွယ်တယ်ဘာလို့တော့ပရိယအသိတွေရှိလို့နောက်တစ်ခုနောက်တစ်ခုကတော့သူဟာသောတာပန်ဖြစ်ပြီးသောတာပန်တရားဆိုတာသောတာပန်မဖြစ်ခင်ကဝိပဿနာတွေရှုရတယ်ဉာဏ်ဖန်များစွာရှုရတယ်ဉာဏ်ဖန်များစွာရှုရုပ်တွေရှုလိုက်နာမ်တွေရှုလိုက်အကြောင်းအကျိုးတွေရှုလိုက်အဖြစ်အပျက်တွေရှုလိုက်သူဉာဏ်ဖန်များစွာလုံပြီးသားအဲ့လိုလုံပြီးသားလူတယောက်ကဒီပရိစ္ဆေသမုပ္ပါအကြောင်းအကျိုးတွေကိုပြန်စဉ်းစားမယ်ဆိုရင်တော့ဒါလွယ်နေမှာပေါ့အဲ့တော့လွယ်ခြင်းရဲ့အကြောင်းကခြေကောင်းမှုရှိတယ်မိတ်ဆွေကောင်းလို့ခေါ်တဲ့စိတ်ကံကောင်းကြီးတွေရှိတယ်။ပရိယသာပေအသိရှိတယ်။သောတာပန်ဖြစ်နေပြီးသားဖြစ်တယ်။ဒီအကြောင်းတွေကြောင့်လွယ်တာပါ။ဒါကြောင့်မလို့ပရိစ္ဆသမုပ္ပါအတိတ်အကြောင်းတွေပိဿုပ္ပံအကျိုးတွေပိဿုပ္ပံအကြောင်းတွေအနာဂတ်အကျိုးတွေဆက်ရတယ်ဆိုတာအဲရေပုံရတော့ဒါခက်တယ်။သို့တော့ရှင်အနန္ဒာလိုအဲခြေကောင်းမှုလည်းရှိမယ်။မိတ်ဆွေကောင်းတွေလည်းရှိမယ်။ပရိယသာပေအသိတွေလည်းရှိမယ်။သောတာပန်လည်းဖြစ်မယ်ဆိုရင်တော့လွယ်စရာအကြောင်းရှိတယ်။ဒါကြောင့်မလို့အဲတရားတွေလွယ်တယ်ခက်တယ်ဆိုတာတချို့ပုဂ္ဂိုလ်တွေခက်ပြီးတော့တချို့ပုဂ္ဂိုလ်တွေလွယ်ပါတယ်။လွယ်ရခြင်းအကြောင်းကတော့ကောင်းမှုကုသိုလ်ရှိတဲ့လူတွေ၊မိတ်ဆွေကောင်းရှိတဲ့လူတွေစသဖြင့်သင်ကြားမှုတွေရှိတဲ့ပုဂ္ဂိုလ်တွေအဲသင်္ခါများစွာရှုပွားတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေအတွက်တော့လွယ်နိုင်ပါတယ်။ခက်တဲ့လူကတော့ခက်တာပဲ။နော်လွယ်တဲ့လူမှလွယ်တတ်ပါအလိုညစ်ခက်တယ်တော့ဒီလိုတော့မဟုတ်ပါဘူး။ကဲ။အဲချိန်လေးစီဖြစ်တော့တရားတော့ဒီလောက်ပါပဲ။ဆူတောင်းပြီးတော့ညှပ်ဝင်ရအောင်။ဣဒံမေဘုံညံနိဗ္ဗာန်တာသစ္ဆယောဟောတုမာမဘုံညဘာကံသဗ္ဗတတနံပါစေမိသင်္သဗ္ဗေနိဒမံမေနပုည္ညပါကံပုည္ညပါကံတဗံပြုသာ